Hello အားလုံးပဲမင်္ဂလာပါဒီနေ့မင်းရတော့တကယ်ချင်းတို့ထိုင်းနိုင်ငံချင်းလိုက်မြို့မှာရှိတဲ့အမြင့်ဆုံးရေတကုံကိုခေါ်သွားလဲမှာဖြစ်ပါတယ်ဒီမှာရှိတဲ့ရေတုံးကဘလားဘလားလဲဆိုတာကိုအားလုံးပဲမင်းနဲ့တူတူလိုက်ကြည့်ကြပါနော်အခုကတော့နမ်တုတ်ခွန်ကွမ်မော်နော်ရေတကုံကိုစပြီးတော့သွားနေပါပြီအရင်ဆုံးဓာတ်စီဖြေးပါမယ်မင်းတို့အိမ်ကနေဆိုရင်ရေတကုံကိုသွားဖို့ဆိုရင်နိုင်ဝက်မိနစ်40လောက်ကစီးရပါတယ်ပြီးတော့7မှာဝင်ပြီးတော့စားစရာတောက်စရာတွေဝယ်ပါမယ်ပြီးတော့ဆက်ပြီးတော့ခီးဆက်ပါတယ်ရှင်အခုကတော့ရေတကုံရောက်ဖို့17မိနစ်ပဲလိုပါတော့တယ်အခုကတော့ရေတကုံရဲ့အဝင်ဝရောက်ပါပြီသူကအဝင်ဝဘေးနားမှာဆိုရင်ဈေးတန်းတွေအများကြီးရှိရပေါ့နော်ဒီမှာနွေရာသီဆိုရင်လာလေလေလူတွေအများကြီးရှိရပေါ့နော်ကဲအခုကတော့မင်းတို့ကရေတကုံရှိတဲ့နေရာကိုခြေလင်ခီးစတက်ရမှာဖြစ်ပါတယ်သူက1200မီတာထိတောင်တက်ရပါတယ်ရှင်အရင်တော့လာလေတဲ့လူတွေအများမများတယ်ဒီရဲ့ရေတကုံကလေအခုနောက်ပိုင်းမှာကျတော့သူကဘယ်လိုလုပ်လိုက်လဲဆိုတော့နိုင်ငံခြားသားတွေဝင်လို့ထွက်လို့ရအောင်ပေါ့နော်သူကအဲ့လိုလုပ်လိုက်တာလေတဲ့လူတွေနေရာဒီဆိုရင်တော့လေတဲ့လူတွေအများများတယ်ဘာလို့ဆိုပူတော့ခါကျတော့ဒီချောင်းမှာရေတွေလာစောကြတာပေါ့နော်စောတယ်ရမ်းပူအဲ့လိုတောင်နေမတက်ရတာကြာပြီဆိုတော့မောတယ်အများကြီးမှာခလေးတွေကစောက်တယ်အများကြီးတက်လူတွေလည်းများတယ်လို့စိတ်နဲ့လည်းများတယ်ဒီမှာဟိုးမှာကျွန်တော်လည်းဟိုးတောင်တက်လာငါးပုံတစ်ပုံနေရတော့ပဲရှိရလန်တော့တောင်ရောက်တယ်အယမ်းမောရွှေတယ်ပြေအခုကရှောက်ရင်နဲ့400မီတာပဲကျန်တော့ပေါ့နော်ဒီမှာပါ400မီတာပဲကျန်တော့ရယ်ပတ်တီလမ်းတစ်ဝက်ရောက်တာနဲ့အမောပြည်ကြီးလေးခဏတောက်ပါမယ်ပြီးတော့ခီးပြန်ပြီးဆက်ပါမယ်ရှင်Hello, are you okay? တချို့ကလေးတွေဆို3-4နှစ်လောက်ပဲရှိတယ်။တတ်နိုင်တယ်တော့တာရေတကုံရောက်ဖို့200မီတာပဲလို့တော့ဆိုတော့စူးစမ်းပြီးတော့တက်လိုက်ရအောင်။အခုကတော့မင်းတို့လာခဲ့တဲ့ရေတကုံရောက်ပါပြီရှင်။ဒါကတော့ဒီချင်းလိုက်မြို့မှာရှိတဲ့အမြင့်ဆုံးရေတကုံဖြစ်ပါတယ်။ဒီရဲ့ရေတကုံရဲ့အမြင့်ပေက80မီတာရှိပြီးတော့ချင်းလိုက်မှာအမြင့်ဆုံးရေတကုံဖြစ်ပါတယ်။ပြီးတော့ခါကြတော့ဒီမှာလေပတ်တဲ့လူတွေကလည်းအရန်နဲ့မှပဲများပါတယ်။ Where nothing is quiet as it seems. A dream of adventure calling out my name, guiding me through the unknown, igniting the flame into the wild. ရေဆော့ပြီးပြီဆိုတော့တောင်အောက်ကိုပြန်ဆင်းပါပြီလောကစမတာဖူးမဲတဲ့စိုက်ခဏတော့ညာနေပါတယ်ไม่ชอบอ่ะแต่ซื้อมาပေါ်ရရတယ်ဟောရောက်တယ်ခဏနေကြရင်ပြန်တော့ခဏပဲထင်ထားရတယ်။ဘာကြီးကပေးနေတာတုံချောင်းလို့လေ။အသွားတော့ကအရန်တက်ကြွနေပေမဲ့အပြန်ကြတော့အရန်ပင်ပန်းသွားပါပြီ။ဒါပေမဲ့ပုံလလလေးတွေရခဲ့တဲ့အတွက်ကြောင့်မလို့အရန်ပဲပြောပါရယ်။မင်းတို့အပြန်လမ်းမှာစင်ပတ်ထဲဝင်ပြီးတော့ရေခဲမုံလေးဝင်စားပါမယ်။အော်ဒီရဲ့စင်ပတ်ကလည်းထိုင်းနိုင်ငံရဲ့လေပတ်ဆန်နေရာတစ်ခုဖြစ်တယ်နော်။နောက်ရက်ကျရင်မိန်ဒီစင်ပတ်ထဲကိုလာပြီးတော့လဲတဲ့နေရာတွေကိုမိန်လိုက်ပြပေးဦးမယ်နော်။အခုတော့အိမ်ပြန်လိုက်ပါအောင်မယ်ရှင်။